အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးမယ်အကြောင်းအရာကတော့နေ့စဉ်သုံးနေတဲ့ Facebook ပေါ်ကနေပြီးတော့ကျွန်တော်တို့ကြိုက်နေတဲ့စကားပဲဖြစ်ဖြစ်တခြင်းဗီဒီယိုပဲဖြစ်ဖြစ်လိုချင်တဲ့ဗီဒီယိုကို application မလို့ပဲဘယ်လိုအလွယ်တကူ download ဆွဲရမလဲဆိုတဲ့အကြောင်းကိုမျှဝေပေးမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့လိုချင်တဲ့ download ဆွဲချင်တဲ့ဗီဒီယိုကို copy link လုပ်ရမှာဖြစ်ပါတယ် download ဆွဲချင်တဲ့ဗီဒီယိုရဲ့အပေါ်ကအဆက်တုံးဆက်ကိုနှိပ်လိုက်ပါဒီထဲမှာပါတဲ့ copy link ကိုနှိပ်လိုက်ပါပြီးရင်ပြန်ထွက်လိုက်ပါဖုန်းထဲက Chrome ထဲကိုဝင်လိုက်ပါကိုယ့်ရဲ့ဖုန်းထဲက Chrome မှာ F down နဲ့ဆိုတဲ့ website ထဲကိုဝင်လိုက်ပါဒီထဲမှာပါတဲ့ enter Facebook video ဆိုတဲ့နေရာမှာ copy link လုပ်ထားတဲ့ link ကိုဒီမှာ paste လုပ်ပေးရမှာဖြစ်ပါတယ်ဘေးနားမှာပါတဲ့ download ကိုနှိပ်လိုက်ပါဒီမှာဆိုရင်ဗီဒီယိုရဲ့ quality အမျိုးအစားကိုလာပြီးတော့ယူလို့ရပါတယ်အောက်မှာပါတဲ့ more option မှာဆိုရင်ဗီဒီယိုရဲ့ quality ကို SD အမျိုးအစားနဲ့ download ဆွဲမလားဒါမှမဟုတ်ရင် HD အမျိုးအစားနဲ့ဆွဲမလားကြိုက်တဲ့အမျိုးအစားနဲ့ download ဆွဲလို့ရပါတယ် normal quality နဲ့ပဲ download ဆွဲပြပြီးတော့မယ် normal quality နဲ့ပဲ download ဆွဲပြပြီးတော့မယ်ဒီမှာ download ဆွဲပြီးသားဖြစ်သွားပါပြီအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပြီးတော့ပုံမမေ့ပါနဲ့ဟုတ်ကဲ့ subscribe လုပ်ပြီးတော့ပုံမမေ့ပါနဲ့